ရှင်ကောင်ကနေတင်ဆက်ပေးမယ့်သတင်းအကြောင်းအရာတော့ဘဟုပံကပုဂ္ဂိုလ်သင်္ကန်းလုပ်ငန်းရှင်များအားဒေါ်လာ 9,000 တန်မေလ 3,000 တရက်ကထပ်မံရောင်းချရတဲ့သတင်းဖြစ်ပါတယ်။ဘဟုပံကနိုင်ငံခြားငွေကြေးစည်းကွက်တွင်ပုဂ္ဂိုလ်သင်္ကန်းလုပ်ငန်းရှင်များအားအွန်လိုင်းထရိနင်းပလက်ဖောင်းမှာတဆင့်မေလ 3,000 တရက်တွင်ဒေါ်လာ 9,000 နဲ့တရုတ်ယွမ် 9,000 မေလာနေ့ရက်တွင်တရုတ်ယွမ်9,000နဲ့ထိုင်းဘက်တန်300ရောင်းချခဲ့ကြောင်းသိရပါသည်။ဧပြီ3ရက်တွင်ထိုင်းဘက်14,000၊ဧပြီ3ရက်တွင်ဒေါ်လာ3,000၊တရုတ်ယွမ်2,000နဲ့ထိုင်းဘက်တန်40ရောင်းချခဲ့တယ်လို့သိရပါသည်။ဘဟုပံကနိုင်ငံခြားငွေကြေးစည်းကွက်တွင်ပုဂ္ဂိုလ်သင်္ကန်းလုပ်ငန်းရှင်များအားအွန်လိုင်းထရိနင်းပလက်ဖောင်းမှာတဆင့်မက်ရှလာ29ရက်တွင်ဒေါ်လာ3,000၊မက်ရှလာ22ရက်တွင်တရုတ်ယွမ
တန်းထိုင်းဘတ်12တန်းမက်လာ၄ရက်ကဒေါ်လာ10တန်းနဲ့ဘတ်တန်200ဖေဖော်ဝါရီ29ရက်ကဒေါ်လာ10တန်းထပ်မံရောင်းချခဲ့ကြောင်းထုတ်ပြန်ကြေညာဖော်ပြထားပါတယ်နိုင်ငံခြားငွေကြေးစည်းကွက်တွင်ဖေဖော်ဝါရီ26ရက်ကဒေါ်လာ10တန်းနဲ့ထိုင်းဘတ်တန်း200ဖေဖော်ဝါရီ19ရက်ကဒေါ်လာ10တန်းနဲ့ထိုင်းဘတ်တန်း200ဖေဖော်ဝါရီ15ရက်ကဒေါ်လာ9တန်းနဲ့ထိုင်းဘတ်တန်း200ဖေဖော်ဝါရီ14ရက်ကဒေါ်လာ 5.38 တန်းဖေဖော်ဝါရီ10ရက်ကဒေါ်လာ10တန်းဖေဖော်ဝါရီ5ရက်ကဒေါ်လာ17တန်းနဲ့ထိုင်းဘတ်တန်း200ဖေဖော်ဝါရီ2ရက်ကဒေါ်လာ5တန်းနဲ့ထိုင်းဘတ်တန်း50ဖေဖော်ဝါရီ1ရက်တွင်ဒေါ်လာ73တန်းထပ်မံရောင်းချခဲ့ကြောင်းလည်းသိရပါပါတယ်ရှင်